ဒီဗီဒီယိုမှာကတော့ကျွန်တော်အနေနဲ့ Node.js Server တစ်ခုကို VPS ပေါ်မှာဘယ်လိုမျိုး hosting ပြုလုပ်ရမလဲပြီးရင်ကျွန်တော်ဒီ VPS ထဲမှာကျွန်တော်အသုံးပြုတဲ့ comment အကြောင်းနဲ့ကျွန်တော်အနေနဲ့ဒီတခြားသိသင့်သိထိုက်တဲ့ဟာလေးတွေကိုပြောပြပေးထားတဲ့ video ဖြစ်ပါတယ်เนาะ so absolute beginner အတွက်ကျွန်တော်ရည်ရွယ်ပြီးတော့ပြုလုပ်ပေးထားဖြစ်တယ်ဒီ video မှာပါဝင်တဲ့ဒီ comment တွေရဲ့ဒီအသေးစိတ်ပြီးရင်ကျွန်တော်တို့ပါဝင်တဲ့ link တွေပြီးရင်ကျွန်တော်တို့ရဲ့ဒီ comment ရဲ့အဓိပ္ပာယ်တွေကိုကျွန်တော်တို့ဒီ video ရဲ့ description မှာပေးထားတဲ့ဒီ PDF book ကနေမှာတစ်ဆင့် download ဆွဲပြီးရောလေ့လာနိုင်ပါတယ်ဆိုတော့အားလုံးအဆင်ပြေမှာမျှော်လင့်ပါတယ်ကျွန်တော် video လေးကိုစလိုက်ကြပါဘို့โอเคအားလုံးမင်္ဂလာပါကျွန်တော်ဒီ video မှာကတော့ကျွန်တော်အနေနဲ့ဒီကျွန်တော်တို့ရဲ့ Node.js ဒီ API server တွေကိုကျွန်တော်တို့ရဲ့ဒီ VPS ပေါ်ကိုကျွန်တော်ဘယ်လိုတင်ရမလဲဆိုတာနဲ့ပတ်သက်ပြီးတော့ဒါအသေးစိတ်ပြောပြသွားပေးမယ်ပြီးရင်ကျွန်တော်တို့ဒီ VPS ထဲမှာသုံးတဲ့ comment တချို့တွေနဲ့ကျွန်တော်တို့ဒီ sound and sound လေးတွေကိုကျွန်တော်ပြောပြသွားပေးမယ်ပေါ့နော်ဆိုဒီ VPS ပေါ်တင်မှာဖြစ်တဲ့အတွက်ဒါကိုပိုင် VPS လို့ခေါ်တဲ့ဒီ virtual private server တခုတော့ဒါလုံးမဲ့လူမှရှိရမယ်ပေါ့နော်ဆိုတော့ webmail ဆိုလို့ရှိရင်တော့ဒါဒီပြပကဒါရောင်းနိုင်လည်းရှိရပြီးရင်ဒီပြတွင်းမှာပဲရောင်းနိုင်လည်းရှိရပေါ့ကျွန်တော် set.com လို့ဒီ digital ocean လို့အဆိုင်ရှိတဲ့ဖြစ်ပါတော့ဒီနာမည်ကြီးရရှိရ local မှာဆိုလို့ရှိရင်တော့ set.com ပေါ့ဒီပြပမှာဆိုလို့ရှိရင်တော့ကျွန်တော် digital ocean လို့ဘာလို့ကနေကျွန်တော်အများဆုံးဝယ်တယ်ပေါ့နော်အဲဆိုတော့အခုကျွန်တော်ကဒီ set.com ကနေဝယ်ထားတဲ့ကျွန်တော်ဒီ VPS လေးပေါ့ကိုကျွန်တော်ဒီကျွန်တော်ရဲ့ဒီ Node.js API လေးကိုကျွန်တော်ဒီ host လုပ်ပြပေးမယ်ပေါ့နော်ဆိုတော့အရင်ဆုံးကျွန်တော်ဘာပြင်ဆင်ထားလဲလို့မေးရင်တော့ကျွန်တော်တို့ရဲ့ဒီမှာကျွန်တော်ဒီ server.js ဆိုပြီးကျွန်တော်တို့ရဲ့ဒီ simple ပေါ့နော်ကျွန်တော်လုံးဝရိုးရှင်းရှင်းလေးပဲကျွန်တော်ဒီ server လေး express server နော် express server လေးတခုစောက်ထားရပေါ့ဆိုတော့ဒီရဲ့မှာဆိုလို့ရှိရင်ကျွန်တော်ဘာမှမပါဘူးကျွန်တော်တို့ဒါ route လေးသုံးခုပါမယ်ကျွန်တော် home route home route ရောက်ရင် hello world ပြမယ်ကျွန်တော် about route ရောက်ရင် about page ဆိုပြီးပြမယ် contact route ရောက်ရင် contact page ဆိုပြီးတော့ပြမယ်ဆိုတော့ dependency အနေနဲ့ကတော့ကျွန်တော်တို့က .env နဲ့ dev dependency အနေနဲ့ကတော့ကျွန်တော် node မှာအစမ်းထည့်ထားရပါတော့အဲဒါကကျွန်တော်တို့ဒီ VPS ပေါ်မှာကျွန်တော် dependency installation ပြုလုပ်တဲ့အခါကျရင်ဘယ်လိုပြုလုပ်လို့ရလဲဆိုတော့ရှင်းပြခြင်းလို့ပြီးတော့ကျွန်တော်ဒီ env file ထဲမှာ port 5000ဆိုတဲ့ဘာမှမဟုတ်တဲ့ demo လေးထည့်ထားတယ်ဒါလည်းကျွန်တော်တို့ VPS ပေါ်မှာဒီ env file ကိုဘယ်လို configuration ပြုလုပ်ရမလဲဘယ်လို create လုပ်ရမလဲဒါနဲ့ပတ်သက်ပြီးတော့ရှင်းပြပေးခြင်းလို့ဖြစ်ပါတယ်ဆိုတော့အခုကျွန်တော်ကဒီ block လေးသုံးခုကိုဒီ local မှာ run ထားလေ local မှာ run နေဖြစ်တဲ့ကျွန်တော် local host 5000သွားလိုက်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ local host 5000ကိုအဲရောက်ရှိလို့လာမှာပဲဖြစ်ပါတယ်ဆိုတော့ကျွန်တော်စပြီးတော့ကျွန်တော်သွားကြပါဘောเนาะဒါဒီ GitHub account ကတော့ဒါကျွန်တော်သုံးတဲ့ GitHub account မဟုတ်ပါဘူးကျွန်တော်သုံးတဲ့ GitHub account ကဒီ archive.dev လို့ share လိုက်ရင်ကျွန်တော်တွေ့ပါလိမ့်မယ်ဒါကတော့ဒီ tutorial အတွက်ကျွန်တော်အစွန်အစမ်းလုတ်ပေးဖို့လုတ်ပြရစရာရှိတယ်လို့ကျွန်တော်ဒီရိုင်းဖွင့်ထားတဲ့ account လေးဖြစ်ပါတယ်ဗျာเนาะဆိုတော့ဒီ account ကို follow လဲဘာမှတွေ့ရမှာမဟုတ်ပါဘူးเนาะဆိုတော့အကကျွန်တော်တို့ရဲ့ဒီမှာဆိုလို့ရှိရင်5000ပြီးရင်ကျွန်တော်ဒီ about page ကိုသွားလိုက်မယ်ဆိုလို့ရှိရင်တော့ about page ပြီးရင်ကျွန်တော်ဒီ contact ကိုသွားလိုက်မယ်ဆိုလို့ရှိရင်เนาะဒါ CONTACT ပေါ့เนาะ contact ကိုသွားလိုက်ဆို contact page ဆိုပြီးကျွန်တော်တို့ response လေးပြန်ပေးထားမှာဖြစ်ပါတယ်ဆိုတော့ကျွန်တော်ရဲ့ဒီ project လေးကိုကျွန်တော်ဒီ GitHub ပေါ်ရင်းဦးဆုံးတင်ကြပါမယ်เนาะဆိုတော့ GitHub ပေါ်တင်မယ်ဆိုတော့ကျွန်တော်တို့ကရင်းဦးဆုံးဘာဆောင်မလဲဆိုလို့ရှိရင် git ing NOIE ပေါ့နော် gitignore file လေးကိုကျွန်တော်ဆောက်လိုက်ပါမယ်အဲ့ထဲမှာကျွန်တော်တို့ရဲ့ .env file လေးရယ်ပြီးရင်ကျွန်တော်တို့ရဲ့ဒီ node underscore ကျွန်တော်တို့ mole cu mol ဘာလို့ mol es ပေါ့နော် node molecule file လေးရယ်ကိုကျွန်တော်ဒီဖဲထုတ်လိုက်ပါမယ်နော်ကျန်တိုင်းကကျွန်တော်တင်ပါမယ်ဆိုတော့ကျွန်တော် control s နဲ့ save လိုက်မယ်ပြန်တော့ကျွန်တော်ဒီထဲမှာကျွန်တော်တို့ဒီ git လေးကိုကျွန်တော် initialize လုပ်လိုက်ပါမယ်เนาะဆိုတော့ server လေးရက်လိုက်ပါတော့မယ်ဆိုတော့ initialize လုပ်မယ်ဆိုတော့ကျွန်တော် git init နဲ့ဆိုတော့ကကျွန်တော်တို့ sorry git init က git init เนาะ git init okay ဒါလို့ရှင်တော့ဒါ git init လုပ်လိုက်ပါပြီပြီးရင်ကျွန်တော် git ignore ထဲမှာကျွန်တော်တို့ဒီ env file ရှိမယ် or node module ရှိအောင်မယ်เนาะဆိုတော့ node module and save okay နော်ဒါနှစ်ခုလုံးမိန်သွားပြီနှစ်ခုလုံးမိန်သွားပြီဆိုတော့မှကျွန်တော်တို့ဒီ git ignore file လေးရဲ့ဒီ server.js ရဲ့ပြီးရင်ကျွန်တော် package.json ဆိုရင် package.log ဆိုရင်ပေါ့နော်ကျွန်တော်အခု server.js ပဲရှိရဆိုမှကိုယ့်ရဲ့ project ထဲမှာဘယ်လောက်ပဲ file တွေများများ file ပဲများများ deploy လုပ်ပုံလုံးနေအတူတူပဲဖြစ်ပါတယ်နော်ကျွန်တော်လိုအပ်တဲ့အခြေခံချက်တွေအကုန်လုံးပါအောင်လို့ကျွန်တော်ဒီ server.js ထဲမှာတည်ဆောက်ထားပေးပြီးသားဖြစ်ပါတယ်နော်ဆိုတော့ကျွန်တော်တို့တစ်ချက်သွားကြပါဆိုတော့ git init လောက်ပြီးသွားဆိုလို့ရှင်တော့ကျွန်တော်တို့ဒီ
git push ဖို့လိုမယ်ပေါ့နော် git help ပေါ် demo လိုမယ်ဆိုတော့ကျွန်တော်ဒီမှာ repo လေးတစ်တခုသွားစောက်လိုက်ပါမယ်ဆိုတော့ repository ပေါ့နော်ဆိုတော့ဒီမှာတော့ကျွန်တော် VPN ခံသုံးနေရတာဖြစ်တဲ့အတွက်အနေငယ်တော့ line ကျတယ်ပေါ့နော်ဆိုတော့ကျွန်တော်ကဒါကိုကျွန်တော်တို့ simple API လိုပဲကျွန်တော်နာမည်ပေးလိုက်ပါမယ်ပြီးရင်တော့ဒီနေရာမှာ private ဆောက်လေးရတယ် public ဆောက်လေးရရပေါ့နော်ဒါပေမဲ့ကျွန်တော်ကဒီ private host ထားတယ်ပေါ့နော် private လုပ်ထားတဲ့ GitHub repo တွေကိုကျွန်တော်တို့ဘယ်လိုမျိုးလှမ်းပြီးကလုံးလို့ရမလဲဆိုတော့ဘာပြပေးချင်တာဖြစ်တဲ့ကျွန်တော်ဒီ repo ကိုကျွန်တော် private ဆောက်လိုက်ပါမယ်โอเคကိုကဒီ send ချင်ဘယ်လောက်ဆိုလို့ရှင်တော့ public နဲ့ send အဲဘာမှမဖြစ်ဘူးပေါ့နော်ဆိုတော့ကျွန်တော် private ပြောင်းလိုက်မယ်အဲပြီးရင်တော့ကျွန်တော် repository လေးကို create လုပ်လိုက်ပါမယ် create လုပ်ပေးပြီးဆိုလို့ရှင်တော့ဒါကျွန်တော်တို့စပြီးတော့ဒီမှာတင်ဆက်ရှိရတင်မယ်ပေါ့နော်ဆိုတော့က let's go git ကျွန်တော်တို့ add dot ပေါ့နော်ပြီးရင်ကျွန်တော်တို့ git commit-m ကျွန်တော်က API လိုပဲကျွန်တော်ပေးလိုက်ပါမယ်။ဟုတ်ပြီပြီးရင်ကျွန်တော်တို့ဒါတင်မဲ့ဟာလေးကိုကျွန်တော်ထည့်လိုက်ပါမယ်။ so git remove add login ပါညာပါတော့ဆိုတာလေးကိုကျွန်တော်ထည့်လိုက်မယ်။ပြီးရင်ကျွန်တော် git ကျွန်တော် push oi sorry push oi gin mast ရ master ပေါ့ဒါလို့ရှိရင်ကျွန်တော်ဒီ authenticate လုပ်ဖို့တော့ကျွန်တော်လိုမယ်ထင်ပါတယ်ဗျာနော်ဆိုတော့ကျွန်တော်ဒါ browser နဲ့ authenticate လုပ်လိုက်ပါမယ်အဲ so authorize okay ဆက်စီဖြစ်သွား ਈ ဟုတ်ပြီနော်ဒါလို့ရှိရင်ကျွန်တော်တင်လိုက်ပဲဖြစ်ပါတယ်ဆိုတော့အခုကျွန်တော်ဒီ simple API နဲ့သွားကြည့်လိုက်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ git ignore file ဒါ package.json ဒါ server.js ဆိုပြီးတော့ဒါရန်ယူရှင်းနဲ့ကျွန်တော်တို့ဒီ file လေးတွေကျွန်တော်တို့တွေ့ရမှာပဲဖြစ်ပါတယ်ဆိုတော့ဒီကနေပြီးတော့ကျွန်တော်ဒီ clone လုပ်မယ်ဆိုလို့ရှိရင်တော့ကျွန်တော်ဒီ https ကိုသုံးပြီးတော့ဒီမှာဒီ ial လေးကိုကျွန်တော်တို့ copy ယူလိုက်ရပါတယ်နော်အဲ့ ssh နဲ့ဆိုလို့ရှိရင်တော့ဒီမှာလုပ်လို့ရတယ်ဒါပေမဲ့ ssh key တော့ကျွန်တော်လိုမယ်ပေါ့ဒါပေမဲ့ဒီ ssh key နဲ့လုပ်တာကကျွန်တော်အဲ့နည်းနည်းလေးပေါ့နော်နည်းနည်းလေးခက်တယ်နည်းနည်းလေးပါမစိုးစောလေးခက်တယ်ဒီထက်လွယ်တဲ့နည်းပြီးရင်ကျွန်တော်တို့ဒီတစ်ခါလှုပ်ထားရုံနဲ့ကျွန်တော်တို့အဲဘေးရီပိုပေါ့နော်ဘေး private repo မစိုးအဲခေါ်သုံးလို့ရမယ်ကျွန်တော်တို့ဒီ key ထုတ်နည်းလို့ကျွန်တော်ပြောပေးမယ် personal access token ပေါ့နော် PAD လို့ခေါ်တဲ့ key လေးပါနော်ဆိုတော့က PAD ထုတ်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ GitHub account ရဲ့ဒီ setting နဲ့သွားလိုက်ပါ setting နဲ့သွားပြီးသွားဆိုလို့ရှိရင်တော့ကျွန်တော်တို့ဒီဘက်မှာ developer setting ဆိုအောက်ဆုံးမှာရှိပါတယ်เนาะဒီ developer setting ကိုချက်ယူအဲတစ်ချက်ယူပြီးသွားဆိုလို့ရှိရင်တော့ကျွန်တော်တို့ကဒီမှာ personal access token ပေါ့เนาะဒါလေးကိုကျွန်တော်တို့ရေးပါပြီးရင်တော့ကျွန်တော်တို့ကဒီမှာအဲ token classic ပေါ့เนาะပြီးရင်ကျွန်တော် generate new token ကိုနှိပ်အဲပြီးရင်ကျွန်တော် new token ကျွန်တော် classic ကိုကျွန်တော်နှိပ်ပါပြန်တော့ကျွန်တော်ဒီမှာ note ထားခဲ့လို့ရပါဘောเนาะ note ကကျွန်တော်တို့ဘာအတွက်လဲပေါ့ကျွန်တော်တို့မိသွားမှာဆိုလို့ပေါ့เนาะအဲဆော့ကကျွန်တော်တို့အဲ control ပေါ့เนาะအဲ control control ကျွန်တော်တို့ private ပေါ့ private private repos repo ဒီမှာကိုကြိုက်တာကိုပေးလို့ရတယ်ပြီးရင်ဒီမှာ expiration ရေးလို့ရတယ်9ရက်30ကျွန်တော်တို့ဒီမှာ9ရက်ထားလိုက်ပါမယ်เนาะပြန်တော့ဒီမှာ scope တွေကိုကျွန်တော်ရွေးလို့ရပါတယ်ကျွန်တော်တို့ဒီဟာကဘာအတွက်သုံးမှာလဲပေါ့เนาะကျွန်တော်ကဒီဟာကိုအဲ repo တွေအတွက်သုံးပါမယ်ဆိုတော့ channel တွေအတွက်ကတော့ကျွန်တော်တို့မလိုပါဘူးဗျာနော်မလိုတာဖြစ်တဲ့အတွက်ကျွန်တော် generate လုပ်လိုက်ပါမယ် okay ပြီးရင်ခဏစောင့်ပါမယ်ဒါဆိုလို့ရှိရင်တော့ဒါကျွန်တော်တို့ရဲ့ဒီတုံကန်လေးရပြီဖြစ်ပါတယ်နော်ဒီတုံကန်လေးကကျွန်တော် private ဖြစ်ရပါမယ်ဘယ်သူမှမြင်လို့မရပါဘူးဗျာနော်အဲ brother ကမြင်လည်းဘာမှမဖြစ်ဘူးဒီမှာဘာမှမရှိဘူးဆိုတော့ဗောနော်ဆိုတော့ကဒါကကျွန်တော်တို့ဒီ private တုံကန်နော်ဒီ personal private တုံကန်ကျွန်တော်ထုတ်တာဖြစ်တယ်ဆိုတော့ဒီဟာကလောလောဆယ်မှာတော့မသုံးသေးဘူးကျွန်တော်ဒီ VPS ဝယ်ရောက်မှာပဲသုံးမှာပေါ့နော်ဆိုတော့ဒီ VPS ကိုကျွန်တော်စပြီးတော့ထိတွေ့ပါပြီဆိုတော့ VPS ဝယ်လိုက်ပြီဆိုလို့ရှိရင်ကျွန်တော်ဗမာပဲဝယ်ဝယ်နော် local မှာပဲဝယ်ဝယ်အဲကျွန်တော်ဗမာပဲဝယ်ဝယ်ကျွန်တော်တို့ကိုဘာပေးမလဲဆိုလို့ရှိရင်ဘာရလာမလဲဆိုလို့ရှိရင်အဲ့ဒီ IP ရဲ့အဲ့ဒီ VPS ကကျွန်တော်တို့ IP address ရမယ်ပြီးွားပြီဆိုလို့ရှိရင်တော့ကျွန်တော်ဒီ IPVPS ရဲ့ password ရဲ့နှစ်ခု user တိုင်းရမယ်ပေါ့နော်ဝယ်တဲ့သူတိုင်းရမယ်ဆိုတော့အဲ့နှစ်ခုကိုကျွန်တော်တို့ကအဓိကဖြစ်ပါတယ်เนาะဆိုတော့အဲ့နှစ်ခုရှိပြီဆိုလို့ရှိရင်တော့ဒါဆက်ပြီးတော့လုပ်လို့ရပါပြီအဲဆိုတော့ကကျွန်တော်တို့ဒီ VPS ကဘာလဲဘာညာရောကျွန်တော်မရှင်းပြတော့ပေါ့နော်ဘာလဲဆို VPS ဆိုတင်မဲ့လူဆိုတော့ VPS ကဘာလဲဆိုတာလည်းသိပြီးသားပဲဖြစ်မှာပါဆိုတော့ကကျွန်တော်တို့ကျန်တာမလိုတော့ပေါ့နော်မလိုတော့ဖြစ်တဲ့ကျွန်တော် VPN လေးဖြုတ်လိုက်ပါမယ်ကျွန်တော်VPN ဖြုတ်လို့မရသေးဘူးကနော်ကျွန်တော်မေ့သွားလို့ကျွန်တော်တို့ဂိတ်နဲ့ဆိုင်နဲ့လုံဆောင်တာလေးချန်သေးရဲ့ဆိုခဏလေးပါဟုတ်ပြီနော်ရပြီဆိုတော့ကကျွန်တော်တို့ဘေးကိုဆက်သွားမလဲဆိုလို့ရှိရင်ကျွန်တော်တို့အခုဒီ comment ပေါ့နော်ကိုကဒီ VS Code သုံးလဲဆိုဟိုပါ VS Code တော့ဖြစ်တယ်ကို
Mac ဆိုလို့ရှိရင် Mac ပေါ့နော် Windows ဆိုလို့ရှိရင် Windows ဆိုတော့ကျွန်တော်တို့ဒီ terminal လို့ခေါ်လိုက်ပါနော် command prompt ပေါ့နော် command prompt လို့ခေါ်လိုက်ဒီကတော့ Windows device ဖြစ်တဲ့အတွက်ကျွန်တော်တို့ဒီ Windows ပဲပေါ့နော် Windows ပဲကျွန်တော်တို့သုံးပါမယ်ဆိုတော့ဒီ command prompt ပြီးရင်ကျွန်တော်တို့ဒီမှာစပြီးတော့ကျွန်တော်ရဲ့ဒီကျွန်တော်ရဲ့ VBS လေးကိုစပြီးတော့ဒီကနေ access လုပ်မယ်ပေါ့နော်ကျွန်တော်ရဲ့ဒီ terminal နဲ့တစင် access လုပ်ပါမယ်ဆိုတော့ VBS ကတော့ display မပါဘူးပေါ့နော်ဆိုတော့ one နေပါတယ်ဆိုတော့ SSH ပြီးရင်ကျွန်တော် root add လို့ရေးလိုက်ပါဒါကတော့ကျွန်တော်အဓိကကတော့ကျွန်တော်ဒီ SSH root add ဆိုတာကကျွန်တော် VBS ရဲ့ဒီ root directory ပေါ့နော်ပင်မပေါ့နော် access တွေအကုန်လုံးယူမယ်ဆိုလို့ကျွန်တော်ကသတ်မှတ်ပေးလိုက်တာဖြစ်တယ်ပြီးရင်ကျွန်တော် base IP address ရဲ့ access ကိုယူမှာလဲတကယ်လို့ကျွန်တော် base VBS ကိုကျွန်တော်ယူမှာလဲပေါ့နော်ဒါကတော့ကျွန်တော်ပေးထားတဲ့ VBS server address ထဲမှာဖြစ်ပါတယ်ဆိုတော့ဝယ်ထားလူတွေပေါ့မူဒီတောင်းနေတောင်းမတူဘူးပေါ့နော်ဆိုတော့ဒီမှာဒါကတော့ကျွန်တော်တို့ဒီ VBS server ဖြစ်ပါတယ်ဆိုတော့ဝင်ရင်လည်းဝင်လာလို့ရပါတယ်ဘာလို့လဲဆိုတော့ password မသိဘူးပေါ့နော်ဆိုတော့ကျွန်တော် enter ခောက်လိုက်ပါမယ်ပြီးရင်ကျွန်တော်ခဏလေးစောင့်ပါမယ်ဆိုတော့ဒါဆိုလို့ရှိရင်ဒီ IP address ကိုကျွန်တော်root user အနေနဲ့ပေါ့နော်ကျွန်တော်ဝင်လိုက်တာဖြစ်တယ်ဆိုတော့ခဏစောင့်ပါမယ်ဆိုတော့ခဏစောင့်ပါမယ်ဆိုတော့ကျွန်တော်တခုမေ့နေခဏလေးပါကျွန်တော်တို့ဒီ server ကိုကျွန်တော်မ on ပါသေးဘူးပေါ့နော် weather ဝင်ထားတယ်ကျွန်တော်မ on ပါသေးဘူးဒီမှာ connection တိုင်းအောင်ဆိုပြီးပြောတယ်ဆိုတော့ကျွန်တော် server ကိုတစ်ချက်သွားပြီးတော့အရင်ဆုံး on လိုက်ပါအောင်မယ်ဟုတ်ပြီဆိုတော့ဒါကျွန်တော်ရဲ့ဒီ VBS server လေးကိုကျွန်တော် start လုပ်လိုက်ပြီပေါ့နော်ဆိုတော့ဒါ Ubuntu operation system ကိုသုံးထားတဲ့ VBS server ဖြစ်ပါတယ် VBS server ကျွန်တော် Windows နဲ့ယူလို့လည်းရတယ် Mac လည်းရတယ် Ubuntu လည်းရတယ်ပေါ့နော် Ubuntu ယူတာအကောင်းဆုံးပါပဲเนาะဆိုတော့ပြီးရင်တော့ကျွန်တော်တို့ set ပြီးတော့သွားပါမယ်ဆိုတော့ခုန SSH အဆက်လေးကိုကျွန်တော်လှမ်းပြီးပြန်တောင်းပါမယ်เนาะဆိုတော့ပြန်တောင်းပါမယ်ဆိုတော့ SSH root ပြီးရင်ကျွန်တော်ရဲ့ဒီ VBS ရဲ့ IP address လာမယ်ပေါ့နော်ဆိုတော့ IP address တွေကိုကျွန်တော်တို့တချို့ဝင်လိုက်ပါမယ်အဲဒါဆိုလို့ရှိရင်တော့ရပြီဆိုတော့ဒါကျွန်တော်တို့ချိန်မှာတေချာလားမတေချာလားဆိုပြီးတော့မေးတယ်ပေါ့နော်မေးတာဖြစ်တဲ့အတွက်ကျွန်တော်ဝင်မှာဖြစ်တဲ့အတွက် yes ပြီးရင်ကျွန်တော်တို့ဒါ yes or no တေချာရေးပြီးပါလို့ပြောတယ်ပေါ့နော်ဆိုတော့ကျွန်တော် yes လို့ရေးလိုက်ပါမယ်ပြီးရင်တော့ကျွန်တော်တို့ဒီ VPS ရဲ့ password တောင်းပါတယ်ပေါ့နော်ဆိုတော့ဒီ password လေးကိုကျွန်တော်ထည့်လိုက်ပါမယ်ကျွန်တော်ရဲ့ပြီးရင်ကျွန်တော်ဝင်လိုက်ပါမယ်နော်ဟုတ်ပြီဒါဝင်လိုက်ပြီဆိုလို့ရှိရင်တော့ဒါကျွန်တော်အောင်မြင်သွားပြီဆိုလို့ရှိရင်ကျွန်တော်ဒီလိုပြမှာပေါ့နော်ကျွန်တော် Ubuntu server နေကြိုးဆိုပါတယ်ကျွန်တော်ဒီကျွန်တော်ရဲ့ system ကဘာဖြစ်တယ်ညာဖြစ်တယ်ပေါ့နော်ဒီမှာပြမှာပေါ့နော်ကျွန်တော်ဒီဝယ်ထားတဲ့ server ရဲ့ information VBS ရဲ့ information လေးတွေကိုကျွန်တော်ပြမှာဖြစ်ပါတယ်ဆိုတော့ကျွန်တော်ရဲ့ဒီ VBS ပေါ်ရောက်ပြီဆိုလို့ရှိရင်ကျွန်တော် VBS ရဲ့ပေါ့နော်ကျွန်တော် computer မှာဆိုလို့ရှိရင်လည်းကျွန်တော်က base လမ်းကြောင်းပေါ်ရောက်နေလဲကိုက base folder ထဲရောက်နေလဲဆိုတာကိုသိအောင်ဒီ file explorer ထဲသွားကြည့်လို့ရတယ်ဒါပေမဲ့ဒီ Ubuntu VBS မှာကြာကျွန်တော် display မပါဘူးပေါ့နော်ဆိုတော့ဒီကနေကျွန်တော်လက်ရှိရောက်နေတဲ့လမ်းကြောင်းဘယ်လိုကြည့်လို့ရလဲဆိုလို့ရှိရင် PWD ဆိုတဲ့ command လေးနဲ့ကြည့်လို့ရပါတယ်เนาะpress partitioner directory ပေါ့နော်ဆိုတော့ဒီလက်ရှိရောက်နေတာကတော့ကျွန်တော် root directory ဖြစ်ပါတယ်ဆိုတော့ root directory ဖြစ်ပြီဆိုလို့ရှိရင်ကျွန်တော်အဓိကလုပ်မှာကကျွန်တော်ရဲ့ဒီခုနက git repo ပေါ့နော်ကျွန်တော်ရဲ့ဒီအလွယ်ပြောမှာဆိုလို့ရှိရင်ကွာကျွန်တော်လက်ရှိ run နေတဲ့ project ကကျွန်တော်ရဲ့ဒီလက်ရှိ computer ထဲမှာပဲရှိသေးတယ်ဆိုတော့ကျွန်တော်ကအခု computer ထဲကဒီ project ကိုကျွန်တော်ရဲ့ Ubuntu VBS server ထဲကိုကျွန်တော်တို့ကလှမ်းပြီးတော့ထည့်မယ်ဆိုတော့လှမ်းထည့်တဲ့အခါမှာကျွန်တော်တို့ကဖုံးလို့မျိုးလဲကူးလို့လဲမရဘူးเนาะဆိုတော့ကူးလို့မရဖြစ်တဲ့ကျွန်တော်ဘာလုပ်လဲကျွန်တော် GitHub ပေါ်အရင် push လိုက်တယ်ပြီးမှအဲ GitHub ပေါ်ကနေမှတစင်ကျွန်တော်ကဒီ Ubuntu server ကနေပြန်ပြီးတော့လှမ်းပြီးတော့ကလုံးလုံးမယ်ပေါ့เนาะပြန်ပြီးတော့ပူးလုံးလိုက်မယ်ပြန်ပြီးဆွဲထည့်လိုက်မယ်ပေါ့เนาะဆိုတော့ဒီလိုပုံစံသွားတာဖြစ်ပါတယ်ဆိုတော့ဒီလိုပုံစံသွားဖို့အတွက်ကျွန်တော်ရဲ့ set ထဲမှာ git ရှိတယ်လို့ကျွန်တော်ရဲ့ VBS ပေါ်မှာလည်း git ရှိဖို့လိုပါတယ်ဆိုတော့ git ရှိမရှိကျွန်တော်အရင်ဆုံးစစ်ကြမယ်ပေါ့เนาะဆိုတော့ which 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 ပေါ့เนาะ which case ဆိုတဲ့ comment လေးနဲ့ကျွန်တော်ရဲ့ဒီ VBS server ပေါ်မှာ git ရှိလားမရှိဘူးလားဆိုတာကိုကျွန်တော် check လုပ်နိုင်ပါတယ်ဆိုတော့ကျွန်တော်တို့ which git ကို check ခောက်လိုက်မယ်ဒီနေရာမှာကျွန်တော်တို့ usr တို့ bin.git ဆိုတာကကျွန်တော် git ရဲ့ location လေးကိုပြရဖြစ်ပါတယ်ဆိုတော့ git ရဲ့ location လေးကိုပြရဖြစ်တဲ့အတွက်ကျွန်တော်တို့ကဒါကျွန်တော်ရဲ့ဒီ VBS server မှာ git ရှိပြီးသားလို့ကျွန်တော်တို့သတ်မှတ်နိုင်ပါတယ်ဆိုတော့ဒီ Ubuntu server မှာပေါ့ကျွန်တော်တို့ဒီ VBS ပေါ်မှာမဆိုကျွန်တော်တို့ git ကတော့ရှိပြီးသားဖြစ်တာများတယ်ပေါ့နော်ဒါပေမဲ့အရင်ဆုံးကြိုစစ်ပါကျွန်တော်ဒါဆိုရှင်ရှိရဲ့ကဲမရှိဘူးဆိုလို့ရှင်တော့ဒီ comment လေးနဲ့ကျွန်တော် run လို့ရရပါတော့အဲ့ဒါကိုကျွန်တော်ဒီချပေးထားတဲ့ဒီ documentation လေးမှာသွားပြီးတော့ကြည့်လို့ရပါတယ်ကျွန်တော်ဒီ video ရဲ့ description မှာကျွန်တော်တို့ဒီ
အဲ e-book လေးကျွန်တော်လုပ်ပေးထားပါမယ်ဗျာ။နောက်ဆိုအဲ့ထဲမှာကျွန်တော် comment လေးတွေတွားပြီးကြည့်လို့ရပါတယ်။အဲ့မှာကျွန်တော်ရေးပေးထားပါမယ်။ဆိုတော့ဒါလို့ရှိရင်ကျွန်တော် git လည်းရှိပြီဆိုတော့ကျွန်တော်ဘာလုပ်မလဲဆိုလို့ရှိရင်ကျွန်တော်တို့ဒီကျွန်တော်ရဲ့ git repo လေးကိုကျွန်တော်လှမ်းပြီးတော့ဒီထဲကိုထည့်မယ်ပေါ့နော်။ဆိုတော့ကျွန်တော်တို့ git clone ပေါ့ git and then ကျွန်တော်တို့ clone ဆိုတော့ c sorry c l o n e clone ဆိုတော့ git ကိုကျွန်တော်တို့ clone လုပ်ပါမယ်။ oops ကျွန်တော်စီကျန်ခဲ့ရနော်အဲဆိုတော့ဒီနေရာမှာကျွန်တော်တို့ဒီလေးတာဘာညာရှိမှာပေါ့နော်အဲ့ဒါကတော့ကျွန်တော်ဘာမှမဖြစ်ဘူးဒါကတော့ internet connection မှာမူတည်ပဲပေါ့နော်ဒါကျွန်တော်တို့ local machine ထဲမှာအလုပ်လုပ်နေမှာမဟုတ်ဘူးကျွန်တော်ရဲ့ဒီ server VPS ပေါ်မှာကျွန်တော်အလုပ်လုပ်နေရပါနော်ဒါ VPS ပေါ်မှာတာမီနေမှာကျွန်တော်ဒီ local မှာခေါ်ထားတာပဲရှိပါတယ်အဲဆိုတော့ကကျွန်တော်တို့ဟောဘေးရောက်ကုန်လားအဲဆိုတော့ကကျွန်တော်တို့ဒီမှာ git clone ပေါ့နော်ဆိုတော့ပြီးရင်ကျွန်တော်ရဲ့ဒီထဲကိုသွားလိုက်မယ်ပြီးရင်ကျွန်တော်တို့ရဲ့ခုနက repo လေးရှိပြန်သွားလိုက်ပါမယ်ဆိုတော့ကျွန်တော် repo ရှိပြန်သွားလိုက်မယ်နော်ဆိုတော့ဒီမှာ simple api ပြီးရင်ကျွန်တော် code ပြီးရင်ကျွန်တော်ဒါကို copy ယူလိုက်မယ်ဒါပေမဲ့ဒီ line ကျွန်တော်တို့သွားထည့်လို့မရအောင်နော်ဒါကျွန်တော် public မဟုတ်ဘူးကျွန်တော်တို့ကအခု private repo ကလုံးလုံးပါအောင်နော် private repo ကလုံးလုံးမှာဖြစ်တဲ့ကျွန်တော် edit တချို့တော့လုပ်ရမယ်ဆိုတော့ control v အဲဆိုတော့ဒီနေရာမှာကျွန်တော်ဗာလေးပြင်ရမလဲဆိုလို့ရှိရင်ကျွန်တော်ဒီမှာ http ပြီးရင်ကျွန်တော်အရှိမှာကျွန်တော်ကဒါ username လေးပေါ့နော် username လေးကျွန်တော်ခေါ်ပေးရမယ် username ကကျွန်တော်ဗာလဲဆိုလို့ရှိရင် dev4k3 ပေါ့နော်ဒါကျွန်တော် username ဒါကိုခေတ်အကောင့်ရဲ့ username ကိုယ့်ဟန်တာကိုရေးရမယ်နော်ပြီးရင်ကျွန်တော်ရဲ့တုံကန်ပေါ့နော်ဆိုတော့ကျွန်တော်တို့ generate လုပ်ပေးထားတဲ့တုံကန်ဗာလဲပေါ့နော်ဆိုတော့ဒါကျွန်တော်လည်းမေ့ပါကြီးမေ့ပါကြီးဆိုတော့ပြန်သွားယူကြရပါဘောနော်ပြန်သွားယူကြရဆိုတော့ကျွန်တော် setting နဲ့သွားမယ်ပြီးရင်ကျွန်တော်တို့ဒီ developer setting နဲ့ပြန်သွားမယ် developer setting နဲ့သွားဖို့ရဆိုရှင် personal access token classes and ပြီးရင်ကျွန်တော်တို့ဒီမှာရှိမှာဘောနော်ဆိုတော့ဒါလေးကိုကျွန်တော် click လိုက်မယ်ပြီးရင်ကျွန်တော် update လုပ်လိုက်ပါမယ်နော်ဆိုတော့ update token so อ๋อสอดีมาอ๋อ sorry จองดีตรงกันก็จองรู้ว่าป่ะเนาะจองรู้เมฆว่ารู้ป่ะเนาะเมฆว่าแล้วจอง regenerate ตรงกันจะให้ไปมั้ยพี่เองจองรู้คนแยกเปลี่ยนทําเม regenerate เปลี่ยนลงไปมั้ยโอเคเนาะถ้าได้รู้ชินเนาะยาบาบิสรอกก็ตัวตะคาได้หมัดทาบาเนาะตะคาได้หมัดทาผู้กองมาเลยพี่เนาะถ้าจองรู้ตรงกันนี้โอ้ดี user name เนี่ยนอกมาปิดแท้ไปเลยมั้ย user name เนี่ยนอกมาจองรู้ปิดแท้ไปดีกว่าเลยဆိုလို့ရှင်เนาะพี่เองจองรู้ add ပြီးတော့မှကျွန်တော် github.com/ ပြီးရင်ကျွန်တော်ရဲ့ဒါကျွန်တော်တာမန် URL ဖြစ်သွားရပါတော့ dev4k3 ပြီးရင်ကျွန်တော် project.git ပေါ့နော်အဲဒါဆိုလို့ရှိရင်တော့ကျွန်တော်ရပြီဆိုတော့ဒါလေးကိုကျွန်တော် copy ယူလိုက်မယ်ဆိုတော့ဒီ structure ကိုလည်းကျွန်တော်ဒီ ebook ထဲမှာပါပြီးသားဖြစ်ပါပြီနော်မပူပါနဲ့ပြီးရင်ကျွန်တော် git clone ပြီးရင်ကျွန်တော် space လေးချက်ထားမယ်ပြီးရင်ကျွန်တော် right paste ချလိုက်မယ်ပေါ့နော်ပြီးရင်ကျွန်တော် enter ခောက်လိုက်ပါမယ်ဒါလို့ရှင်တော့ဒီမှာ clone လုပ်တာကျွန်တော်အောင်မြင်သွားပြီပဲဖြစ်ပါတယ်။ဒီနေရာမှာကျွန်တော် clone လုပ်တာခဏလေးဆိုတာက internet connection ကောင်းတာတစ်ခု။အဲနောက်ထပ်တစ်ခုကကျတော့ကျွန်တော်ရဲ့ဒီ file ကျွန်တော်ရဲ့ဒီ report ထဲမှာပေါ့နော်။ဒီ file လေးကကျွန်တော်3 file ပဲရှိရဲ။ဘာမှမဟုတ်တဲ့ကျွန်တော် file လေး3 file ပေါ့နော်။ဒါကြောင့်ကျွန်တော်ဒီလောက်မြန်တာဖြစ်တယ်။အကဲကိုယ့်ရဲ့ဒီ project ကကြီးမယ်။ကိုယ့်ရဲ့ folder ကကြီးမယ်ဆိုလို့ရှိရင်တော့ဒီထက်အချိန်အများကြီးကျနိုင်ပါတယ်။နောက်ဆိုတော့ဒါလေးကိုကျွန်တော်တစ်ချက် view ဆိုင်ပြပါ။ပြီးရင်တော့ကျွန်တော်တို့ဒီမှာ ls ခေါ်ကြည့်လိုက်ပါမယ်နော် ls ဆိုတာကတော့ကျွန်တော်တို့ဒီ simple api ဆိုတဲ့ဟာလေးရောက်မရောက်ပါနော် folder လေးရောက်မရောက်ကျွန်တော်စစ်ကြည့်မယ်ဒါလို့ရှိရင်ကျွန်တော်ရဲ့ VPN server ထဲမှာကျွန်တော်ရဲ့ဒီ simple api ဆိုတဲ့ folder လေးက project folder လေးရယ်ကျွန်တော်ရဲ့ဒီ local machine မှာလိုပဲရောက်သွားပြီပေါ့နော်အဲရောက်သွားပြီဆိုတော့ကျွန်တော်တို့ဒီရောက်သွားပြီဆိုတော့ဒါကျွန်တော်တပိုင်းပြီးသွားပြီဆိုတော့ဒါကိုကျွန်တော်တို့ RAM ကိုပဲကျန်တော့ဆိုတော့ RAM ကိုကျွန်တော်ခဏလေးဘေးကပ်ပြီးတော့ကျွန်တော်နောက်ထပ်စဉ်းစားရမှာကကျွန်တော်တို့ရဲ့ဒီ server ဒီ server ဆိုတာကျွန်တော်ရဲ့ project ထဲမှာဘာသုံးထားရလဲပေါ့ဆိုတော့ကျွန်တော်အခုသုံးထားတာဒီကျွန်တော်ကဒါ node server လေးဖြစ်ပါတယ်เนาะဆိုတော့ node server ဖြစ်တဲ့အတွက်ကျွန်တော်ရဲ့ဒီ local machine ထဲမှာကျွန်တော်ဘာလုပ်ထားလဲ node ကို install လုပ်ထားတယ်ဆိုတော့ကျွန်တော်ရဲ့ VPS ပေါ်မှာလည်းဒီ node ကိုကျွန်တော် install လုပ်ဖို့လိုအပ်ပါတယ်ဆိုတော့ဘယ်လို install လုပ်မလဲဆိုလို့ရှိရင်ကျွန်တော်အလွယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ apt install npm bla bla ပေါ့နော်ဆိုတော့ဒါတိုင်းနဲ့ကျွန်တော်ဆွဲလို့ရတယ်ဒါပေမဲ့အဲ့ဒါကကျွန်တော်တို့ recommend မပေးပါဘူးကျွန်တော်ဒီ npm ကိုထိုင်ရိုက်သုံးမှာစာ nvm လို့ခေါ်တဲ့ဒီ node version manager ကိုကျွန်တော်အသုံးပြုစေခြင်းနဲ့ဒါမှသာကျွန်တော်တို့ရဲ့ဒီ
VBS ထဲမှာပေါ့နော် node version တွေကိုကျွန်တော်အခုပြောင်းပြုလုပ်ချင်တဲ့ခါကြမှာကျွန်တော်ပို့ပြီးလွယ်လွယ်ကူကူလုပ်နိုင်မှာဖြစ်ပါတယ်ဆိုတော့ဒီ MVN ကိုကျွန်တော် install လုပ်မယ်ဆိုလို့ရှိရင်တော့ကျွန်တော်ဘာမှမခက်ဘူးဆိုတော့ဘယ်လိုလုပ်မလဲပေါ့နော်ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်တို့ MVN လို့ရိုက်ရှာလိုက်ပါ MVN ဆိုတာကဒီ Node.js ရဲ့ဒီ version manager ပေါ့နော် ဆိုတော့ဒီမှာကျွန်တော်တို့ MVN ရဲ့ git repo လေးကိုကျွန်တော်တွေ့ပါလိမ့်မယ်ဆိုတော့ဒီမှာဆိုလို့ရှိရင်တော့အများကြီးပဲရှိရယ်ဒါရင်ကျွန်တော်ဖတ်ဆရာမလို့ဒီရောက်ကလေးတော့ဖတ်ကြည့်ပေါ့နော်ဒါကျွန်တော်တို့ MVN ကဘာလဲပေါ့နော်ဆိုတော့ MVN ဆိုတာကကျွန်တော်တို့ဒါကျွန်တော်ခွင့်ပြုတယ်ဒီ Node.js ကိုကျွန်တော် command line နေပြီးတော့ install လုပ်ဖို့အတွက်ကျွန်တော်ခွင့်ပြုတယ်ပေါ့နော်အဲပြီးပြီဆိုလို့ရှိရင်တော့ဘာလဲဆိုလို့ရှိရင် MVN ကတည်းကကျွန်တော်တို့ဒါ version manager for Node.js ပေါ့နော် Node.js ရဲ့ version manager ဖြစ်တဲ့အဲကျွန်တော်ဒီ pre user ပါ user ပေါ့နော်ဒါ user တယောက်ချင်းစီတွေ့ဆိုတော့ design ဆွဲပေးပြီးသားဘယ်လို user ကြီးလဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့ MVN ကဘယ်လိုနေရာမှာအလုပ်လုပ်လဲဆိုတော့ကျွန်တော်ဘေးနေရာမှာမဆိုအလုပ်လုပ်တယ်ကျွန်တော်တို့ဒီ base operating system မှာဆိုအလုပ်လုပ်တယ်ပေါ့နော်ကျွန်တော်တို့ဒီ Mac တို့ Windows တို့ဘာမှသူမရွေးဘူးဒီ MVN အလုပ်လုပ်တယ်ပေါ့နော်ဆိုတော့ install လုပ်မယ်ဆိုလို့ရှိရင်တော့အလွယ်လေးပဲဒီ abort command လေးကိုကျွန်တော် copy ယူလိုက်ပြီးရင်ကျွန်တော် terminal ထဲမှာကျွန်တော်တို့ paste လုပ်လိုက်ပေါ့နော်ဆိုတော့ဒီနေရာမှာ ls ten ls နဲ့ပဲရက်နေပါကျွန်တော်ဒီ MVN ကိုကျွန်တော်တို့ရဲ့ root directory မှာကျွန်တော်တို့ install လုပ်တာအကောင်းဆုံးပါပဲเนาะကျွန်တော်တို့ဒီတခြားနေရာမှာကျွန်တော် install လုပ်စရာမလိုအဲ install ဒီ project folder ထဲမှာပဲ install လုပ်တာမျိုးကကျွန်တော်မကောင်းဘူးပေါ့နော်ဆိုတော့ဒီ root directory မှာပဲကျွန်တော် install လုပ်ပါဆိုတော့အကဲကဘေးရောက်နေမှာမသိဘူးဆိုလို့ရှိရင်အလွယ်ပြန်ရိုက်လို့ရတယ်เนาะကျွန်တော် pwd လို့ရိုက်လိုက်ဒါလို့ရှိရင်လက်ရှိရောက်နေတဲ့ directory ပြပေးလိမ့်မယ်ဆိုတော့ကျွန်တော် root ဆိုတော့ကျွန်တော်တို့ right click ထောက်လိုက်မယ်ပေါ့နော် right click ထောက်လိုက်ရင်ဒါကြောင့်ခုန comment လေးရပြီကျွန်တော် enter ခောက်လိုက်ပါမယ်ဆိုတော့သူစပြီးတော့ဒီမှာပြီးပြီပေါ့နော်ဒါလို့ရှိရင်သူကဘာလုပ်ပြီးွားလဲဆိုလို့ရှိရင်ကျွန်တော် MVN ကိုကျွန်တော် install လုပ်ပေးပြီးွားပြီလုပ်ပေးပြီးသားရေဆိုပေမဲ့ကျွန်တော်တို့ကမပြီးသေးဘူးမပြီးသေးဘူးဆိုတာကကျွန်တော်ဘာထက်လို့သေးလဲဆိုလို့ရှိရင်ဒီ MVN ကိုကျွန်တော်က import လို့import လုပ်ပေးရမယ်ပေါ့နော်ကျွန်တော်တင်ရမယ်ဆိုလို့ရှိရင်ကျွန်တော်ဒီကျွန်တော် local machine မှာတော့ကျွန်တော်မသိတိုင်းပဲပေါ့နော်ကျွန်တော်ဒီမှာကျတော့ကျွန်တော်သူ့ရဲ့ပတ်လန်းချောင်းလေးကိုပေါ့နော်ကျွန်တော်ဒီတစ်ချက် initiate လုပ်ပေးရမှာပေါ့နော်ဆိုတော့အလွယ်ပါပဲကျွန်တော်ဒီအောက်ဆုံးကဒီ3ချောင်းပေါ့နော် export ကနေစပြီးအဆုံးနေကိုကျွန်တော် copy ယူလိုက်ပါအမ် copy ယူလိုက်မှာပေါ့နော်ဆိုတော့ control c ပြီးရင်ကျွန်တော် right click ထောက်လိုက်ပါအဲပြီးရင်ကျွန်တော် enter ခောက်လိုက်ပါနော်ဆိုတော့တစ်ခါတည်းပါပြီးသားဖြစ်ပါတယ်ပြီးပြီဆိုလို့ရှိရင်ကျွန်တော်ဒီ MVN install လုပ်တာအောင်မြင်လားမအောင်မြင်လားသိရအောင်ကျွန်တော်က NVM ကျွန်တော် dash v ဆိုပြီးတော့ကျွန်တော်ရဲ့ဒီ MVN version လေးကိုကျွန်တော်စစ်ကြည့်လို့ရပါတယ်ဒါလို့ရှိရင်ကျွန်တော် 0.40.0 လို့ပေါ်လိုက်ပြီးတော့ဒါ MVN install လုပ်တာအောင်မြင်သွားပြီပဲဖြစ်ပါတယ်ဆိုတော့ MVN install လုပ်တာအောင်မြင်သွားပြီဆိုတော့ကျွန်တော် NPM install နဲ့ကျွန်တော်ရဲ့ဒီ node ပေါ့နော် node လေးကိုကျွန်တော် install လုပ်မှာဖြစ်ပါတယ်ဆိုတော့ NPM install INS DLL install ဒါလို့ရှိရင် MVN package သူစသုံးလို့ရပြီဆိုတော့ကျွန်တော်တို့က IT မှာဘယ် version သုံးလဲဆိုလို့ရှိရင်ဒါ long time support ပေါ့နော် RDS version လို့ခေါ်တယ်ကျွန်တော်တို့ဒီ stable အဖြစ်ဆုံးဒါလူသုံးအများဆုံးပြီးရင်ကျွန်တော် support အတိုင်းအကြဆုံးပေါ့နော်ဆိုတော့ dash dash ကျွန်တော်တို့ RTS လို့ကျွန်တော်တို့ဒါအနောက်မှာ command လေးခံပေးလိုက်အဲဒီရန်ရိုးရိုး MVN install ဆိုလို့ရှိရင်သူနောက်ဆုံး version install လုပ်ပေးလိုက်လိမ့်မယ်ပေါ့နော်သူက stable တော့တိတ်မဖြစ်ဘူးအဲ RDS လောက်တော့မကောင်းဘူးဗျာဆိုတော့ RDS လေးကိုပဲ install လုပ်စေချင်ပါတယ်အဲဆိုတော့ MVN install sorry နော်ကျွန်တော် MVN နေဖြစ်ကုန်ပြီဆိုတော့ APT ပြောတာဟုတ်ပါ MVN တော့ဖြစ်တယ် MVN MVN နော် so sorry ကျွန်တော် MVN install MVN install ကျွန်တော် MVN node version manager ကိုသုံးပြီးတော့ install လုပ်မယ်။ဘာလဲဆို dash dash RTS okay အဲ့ဒါခောက်လိုက်ပါမယ်။ဒါလို့ရှိရင်တော့ဒါ latest RDS version သူစပြီးတော့ကျွန်တော်တို့ကို install လုပ်ပေးပြီဖြစ်ပါတယ်။ဆိုတော့ဒါပြီးပြီပေါ့နော်။ပြီးသွားပြီဆိုတော့ကျွန်တော်တို့ဒီ node ရှိလားမရှိလားကျွန်တော်စစ်မယ်။ဆိုတော့ကျွန်တော် node dash v enter ဒါလို့ရှိရင် version 20.60.0 ကျွန်တော်ရပြီ npm dash v 10.8.1 ဆိုတော့ကျွန်တော်တို့ဒီ node တွေဘာကြီးလဲအကုန်လုံးရပြီဆိုတဲ့အခါကျတော့ကျွန်တော်ဘယ်ကိုဆက်ပြီးသွားဖို့လိုလာပြီလဲဆိုလို့ရှိရင်ကျွန်တော်ရဲ့ဒီ project folder လေးတွေကိုပဲသွားဖို့လိုပါတော့တယ်ဗျာနော်ဆိုတော့
project folder လေးရဲ့သွားကြမယ်ဆိုတော့ကကျွန်တော် ls ပြန်ခေါ်လိုက်ပါမယ်เนาะဆိုတော့ ls ခေါ်လိုက်မယ်ဆိုလို့ရှိရင်ဒါကျွန်တော်တို့ရဲ့ဒီ vbs ထဲမှာရှိရဲ့ folder ကိုအကုန်လုံးပြပေးလိမ့်မယ်ကျွန်တော် desktop ရဲ့ folder ကိုပြပေးသလိုမျိုးပဲပေါ့เนาะသူလည်း folder ကိုပြပေးရဲ့ဆိုတော့ဒီမှာကျွန်တော် simple api ဆိုပြီးတော့ကျွန်တော်ရဲ့ folder လေးရှိရဲ့ဆိုတော့အဲ့ folder လေးတော့ဝင်မယ်ဝင်မယ်ဆိုတော့ cd ပြီးရင်ကျွန်တော်စာလုံးအောင်လုံးဝမလုပ်မဖြစ်ဘူး simple dash dash and api နော်ဆိုတော့ cd simple api ဆိုပြီးတော့ကျွန်တော်ဝင်လိုက်ပါမယ်ဒါလို့ရှင်တော့ဒါကျွန်တော် simple api ဆိုတဲ့ folder လေးရောက်သွားပါပြီရောက်သွားလားမရောက်သွားလားဒီနောက်ကလိပ်စာလေးကိုကြည့်ပြီးသိနိုင်ပါတယ်နော်အရင်ကကျွန်တော်တို့ဒီ root မှာပဲရှိရဲအခုကျတော့ဒီ root မဟုတ်တော့ဘူးကျွန်တော်ဘယ်ရောက်သွားပြီလဲ simple api နဲ့ကိုရောက်သွားပါပြီဆိုတော့ထပ်ပြီးထေချင် ls လို့ခေါ်ကြည့်လိုက်ဒါလို့ရှင် simple api နဲ့မှာရှိရဲကျွန်တော်တို့ရဲ့ server.js package.log.json package.json ဒါလေးကိုကျွန်တော်ရိုက်ပဲဖြစ်ပါတယ်ဆိုတော့ဒါလေးလည်းရပြီဆိုတော့ကျွန်တော်နောက်ထပ်တစ်ဆင့်ဘာလို့သေးလဲဆိုလို့ရှိရင်ကျွန်တော် local နဲ့မတူတာတစ်ချက်ပဲရှိပါတော့တယ်အဲ့ဒါကဘာလဲဆိုလို့ရှိရင် .env file ရှိမနေရပါเนาะဆိုတော့ဒီမှာတော့ကျွန်တော် env file ပါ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 ပြဿနာမရှိဘူးဆိုတော့တကယ် project ဒီမှာဆိုလို့ရှိရင်တော့ env file ပါအောင်ပါမယ်ဆိုတော့ဒီ env value တွေကိုကျွန်တော်သတ်မှတ်ပေးဖို့လိုပါတယ်ဆိုတော့ဘယ်လိုသတ်မှတ်ပေးမလဲပေါ့ဆိုတော့ကျွန်တော်ကဒါ env file လေးကိုကျွန်တော် server ရဲ့ဒီ project ရဲ့ဒီ folder ထဲမှာကျွန်တော် create လုပ်ပေးဖို့လိုတယ်ဆိုတော့ကျွန်တော်တို့ဒီ folder ထဲရောက်နေရသေးကြပြီ project folder ထဲရောက်နေရသေးကြွားပြီဆိုလို့ရှိရင်ကျွန်တော်က nano ပေါ့နော် nano nano sorry nano nano ပြီးရင်ကျွန်တော်က .env ပေါ့နော်ဒါလို့ရှိရင် .env create လုပ်မယ်လို့ကျွန်တော်ပြောလိုက်တာဖြစ်ပါတယ်ဒါလို့ရှိရင်တော့ဒီလိုမျိုးလေးဖြစ်ပြီးတော့ကျွန်တော်ဒီခုနက nano.env ဆိုတာ env file ကို create လုပ်ပေးတယ်ပြီးရင် env file နဲ့အလိုလျောက်ဝင်သွားတာဖြစ်ပါတယ်ဆိုတော့ဒီထဲမှာကျွန်တော်တို့ကစပြီးတော့ကျွန်တော်တို့ဒီ env value တွေအကုန်လုံးရေးရမှာဖြစ်ပါတယ်ကိုယ်မှာ env အများကြီးရှိရဆိုရှင်အများကြီးရေးကျွန်တော်ကတော့ဒီမှာတစ်ခုပဲရှိရပါတော့အဲ port ဆိုတဲ့နာမည်နဲ့ပါတော့ port port ပြီးရင်ကျွန်တော်က5000ပါတော့ခု10000ဒါပါပဲเนาะအကဲကိုကဒီမှာ private key တွေဒါ client id တွေဘာရှိရဆိုလို့ရှင်ဒီညမှာသုံးရမယ်ပေါ့เนาะဆိုတော့ကျွန်တော်ကဒါလေးပဲရှိတယ်ပြီးလိုက်ဆိုလို့ရှင်ကျွန်တော်တို့ကထွက်ပါမယ်เนาะထွက်မယ်ဆိုလို့ရှင်သုံးရမယ် command တွေအတွက်မပူပါနဲ့ကျွန်တော်ဒီအောက်မှာအကုန်လုံးရှိပြီးသားပါเนาะဒီမှာအကူအညီလိုချင်တယ်ဆိုလို့ရှင်ဒါကကျွန်တော် control ကိုပြောတာဖြစ်ပါတယ်အပေါ် arrow လေးอ่ะပေါ့เนาะအပေါ် arrow လေးက control ကိုပြောတာဖြစ်ပါတယ်အဲ control g ကိုတွဲနှိပ်လိုက်ရင်ဒါကျွန်တော်လမ်းညွန်ကြာလာပါလိမ့်မယ် control h ကိုနှိပ်လိုက်ရင်တော့ထွက်သွားပါလိမ့်မယ်အဲကျွန်တော်ဒီမှာအများကြီးပါမယ်เนาะဆိုတော့ဒီမှာ cut လုပ်ချင်တယ်ဆိုရှင် control k paste လုပ်ချင်ရင် control u ပေါ့เนาะကျွန်တော် control v ရေးပါရောလာလုပ်လို့မရပါဘူးเนาะ run စေချင်ရင်တော့ control t ဒီလိုမျိုးပေါ့အများကြီးအများကြီးရှိပါတယ်เนาะဆိုတော့ဒါ undo လုပ်စေချင်တာတို့ဘာတို့ဒါလေးကျွန်တော်ရှိမှာဖြစ်ပါတယ်เนาะဆိုတော့ကျွန်တော်ကဒီဟာလေးပဲလိုတာဖြစ်တယ်ဒါလေးပဲကျွန်တော်ရေးလိုက်မယ်ရေးပြီးတော့ကျွန်တော် control နဲ့ h နဲ့တွဲနှိပ်လိုက်ပါမယ်ဒါလို့ရှင်တော့ကျွန်တော်တို့ကိုဒါထွက်မလားအဲကျွန်တော်တို့ဒီပေါ့9000လို့ရေးလိုက်တာကိုအတိပြုလားမတိပြုအတိမပြုလားဆိုမေးမယ်ဆိုတော့အတိပြုမှာဖြစ်တဲ့ကျွန်တော် while နှိပ်လိုက်ပါတော့ဒီအောက်မှာပါပြီးသားပါဆိုတော့ကျွန်တော်တို့ yes ပြီးရင်ကျွန်တော်တို့ဒါ file name to write.env ဒါလို့ရှင်ရပြီပေါ့နော် enter ခောက်လိုက် sorry ကျွန်တော်တခါ enter ခောက်လိုက်ဒါလို့ရှိရင်ရပါပြီเนาะဒါလို့ရှိရင်ကျွန်တော်တို့ကအခုဘာကိုထပ်ပြီးကြည့်လိုက်မလဲဆိုလို့ရှိရင် ls ပြန်ခေါ်ကြည့်လိုက်ပါမယ်เนาะဆိုတော့ ls ပြန်ခေါ်ကြည့်လိုက်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကအဲဒီမှာတော့ဒီ3 file ပဲเนาะဒါပေမဲ့ကျွန်တော်တို့ဒီ env file လေးကိုကျွန်တော်တို့ရသားရေးပဲဖြစ်ပါတယ်เนาะဒီ3 file ပဲရှိသေးရဆိုတော့ဒါကျွန်တော်အနေနဲ့တကယ်အရေးကြီးတဲ့ file တစ် file ကို install လုပ်ဖို့မေ့နေရရှိရဲ့အဲအဲ့ဒါကကြတော့ကျွန်တော်တို့ရဲ့ဒီ project ထဲမှာပါဝင်တဲ့ဒီ node module တွေပဲဖြစ်ပါတယ်เนาะဆိုတော့ကျွန်တော်တို့ဒီ node module လေးတွေကိုကျွန်တော်တို့တစ်ချက် install လုပ်မယ်ဆိုတော့ npm install ပေါ့เนาะဒါကျွန်တော်တို့ VS Code မှာဒါ project ထဲမှာပါတဲ့ module တွေ install လုပ်လို့ပါပဲဆိုတော့ npm install ဆိုပြီးတော့ကျွန်တော်တို့တစ်ချက် install လုပ်လိုက်မှာဖြစ်ပါတယ်ဒါဆိုရှင်ပြီးသွားပြီပြီးသွားပြီဆိုရှင်ကျွန်တော် ls ပြန်ခေါ်ကြည့်မယ်ဟုတ်ပြီဒါလို့ရှိရင် node module package.json package.log.json server.js ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်ပြီးသွားပြီဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တခုကြံပါသေးရေကျွန်တော်အနေနဲ့ဒီ firewall ကနေပြီးတော့ကျွန်တော်တို့ server run နေရဲ့ port ကိုကျွန်တော်တစ်ချက် on မေးဖို့လိုပါတယ်เนาะဒီကျွန်တော်တို့ VPS server ရဲ့ firewall ကနေပေါ့เนาะဆိုတော့ကျွန်တော်တို့ဒီနေရာမှာ command လေးတစ်ချောင်းထပ်ပြီးတော့ကျွန်တော်တို့ရေးရမယ်အဲ့ဒါကကျတော့ကျွန်တော် sudo ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ ufw ပေါ့เนาะပြန်ကျွန်တော် allow ကျွန်တော်ခွင့်ပြုပါမယ် allow allow ဆိုတော့ကျွန်တော်ဘာကိုခွင့်ပြုမလဲဆိုအကယ်၍ကျွန်တော်ရဲ့ဒီ VS Code ရဲ့နော် VS Code ကျွန်တော်တို့ project ရဲ့ port ကကျွန်တော်ကဒီညမှာအဲ maybe ကျွန်တော်ဒီညမှာကျွန်တော် 9000 ဖြစ်တဲ့အတွက်ကျွန်တော် 9000 နဲ့သွားတာအကယ်ဒီညမှာ 8000 ဒါမှမဟုတ် 9500 ပါညာနော်ဆိုတော့အဲ့ရဲ့
တန်မိုးတိုင်းကျွန်တော်ဒီညမှာအလောင်းလုပ်ပေးရမှာဖြစ်ပါတယ်ဆိုတော့အခုကျွန်တော်ရဲ့ဒီပေါ့ဒီ5000ဖြစ်တဲ့အတွက်ကျွန်တော်5000ခွင့်ပြုပေးလိုက်မယ်ခု10000 5000ပေါ့နော်ဒါကိုကျွန်တော်ခွင့်ပြုပေးလိုက်မှာဖြစ်ပါတယ်အဲ slash TCP ပေါ့နော်ဆိုတော့ဒီလို comment လေးရိုက်ပေးလိုက်မယ် TCP ဆိုတော့ဒီညမှာ terminal ပေါ့နော်ကျွန်တော်ဒီ internet connection နည်းနည်းလေးကြာရင်တော့ဒီလိုနည်းနည်းလေးတယ်ပေါ့နော်ဒါလို့ရှိရင်ကျွန်တော်ဒီမှာ Symbian Root ဆိုပြီးတော့ပေါ်လိုက်ဖြစ်တဲ့အတွက်ကျွန်တော်ရဲ့ server လေး live ဖြစ်မှဖြစ်ကျွန်တော်တစ်ချက်စမ်းကြည့်ကြပါဦးဗျာเนาะဒီညမှာကျွန်တော်ကဒီတခြားပေါ့เนาะကျွန်တော် firewall တွေထပ်ထည့်ခြင်းလဲကျွန်တော်တို့ဒီ port number တွေထပ်ပြီးခွင့်ပြုပေးခြင်းလဲရတယ် port တစ်ခုလဲကျွန်တော်သုံးလို့ရမှာမဟုတ်ပေါ့เนาะဆိုတော့ဒီ port တွေကျွန်တော် on ပေးဖို့တော့မမေ့ပါနဲ့เนาะဆိုတော့ကျွန်တော်တို့ဒီ port လေး on ပေးဖို့အရေးကြီးရယ်ဒါလို့ရှိရင်တော့ဒါကျွန်တော်တို့ရဲ့ဒီ server လေးကို start လိုက်တော့မယ်ဆိုတော့ကျွန်တော် node ကျွန်တော်ရဲ့ဗာလဲ SERVER โอเคပါ SERVER.js and enter โอเคဒါလို့ရှိရင်တော့ကျွန်တော်တို့ဒါ locals 5000မှာ run နေလို့ပြောတယ်ဒါပေမဲ့အခုကကျွန်တော် local source မဟုတ်တော့ဘူးကျွန်တော်တို့ရဲ့ဒါ server ရဲ့ IP ရဲ့ port number 5000မှာကျွန်တော် run နေတာဖြစ်သွားပါပြီဆိုတော့ကျွန်တော်ချက်သွားပြီးကြည့်ကြပါဦးဗျာเนาะကျွန်တော်ရဲ့ server IP ကဘာလဲဆိုလို့ရှိရင်အဲဒါကတော့ကျွန်တော်တို့ဒါ VBS เนาะ VBS ဟိုတကူနဲ့ဟိုတူမှာမဟုတ်ပါဘူးဒါကျွန်တော် VBS IP ဖြစ်ပါတယ် so ပြီးရင်ကျွန်တော်တို့ရဲ့ port number ကကျွန်တော်5000ဖြစ်တဲ့တကူ10000 enter ဟုတ်ပြီဒါလို့ရှိရင်တော့ဒီမှာ hello world ဆိုပြီးတော့ကျွန်တော်တွေ့ရမှာဖြစ်ပါတယ်ပြီးရင်တော့ကျွန်တော်တို့ slash ကျွန်တော်တို့ရဲ့ about ပေါ့เนาะ about about ဒီလိုတွေ့ကြည့်လိုက်မယ်ဆိုလို့ရှိရင်တော့ဒါ about page ကိုကျွန်တော်တွေ့ရမှာပဲဖြစ်ပါတယ်အဲပြီးသွားရဆိုလို့ရှိရင်ကျွန်တော်တို့ရဲ့နောက်ထပ်ဒါတစ်ခုပေါ့နော်နောက်ထပ်တစ်ခုကျွန်တော်သွားပြီးကြည့်မယ် so let's go again port number ကျွန်တော်5000 enter ဒီမှာ hello world and ပြီးရင်ကျွန်တော်တို့ဒီမှာ about about page ပေါ့နော်ဆိုတော့ဒါဆိုလို့ရှိရင်တော့ကျွန်တော်တို့အဆင်ပြေပြေသွားလို့ရတာကိုတွေ့ရှိရမှာဖြစ်ပါတယ်အဲဒီမှာတော့ကျွန်တော် NoSQL ဆိုတာ SSL certificate မရှိအောင်ပြောတာဖြစ်ပါတယ်ဒါကကျွန်တော် beginner တွေကိုဥတီပြီးတော့ပြောပြပေးရဖြစ်တဲ့အတွက်ဒီ SSL certificate ဒီဘာကြီးလောက်ကတော့ကျွန်တော်ဒီ video ထဲမှာထည့်ပြီးပြောတော့ပါဦး video ရှင်းသွားမှာဆိုလို့ပါเนาะဆိုတော့ဒီ video မှာဒီလောက်ပါပဲဒါဒီလောက်ဆိုလို့ရှိရင်တော့ကျွန်တော်တို့အနေနဲ့ဒီကျွန်တော်ရဲ့ Node.js server တစ်ခုကိုကျွန်တော်ရဲ့ VBS ပေါ်မှာဘယ်လိုမျိုး hosting ပြုလုပ်ရမလဲဆိုတာကိုနားလည်သွားလောက်ပြီးထင်ပါတယ်ဆိုတော့နောက် video တွေမှာပြန်ပြီးတော့တွေ့ကြပါမယ်